အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်အာဒီမနစ်ပိုင်းမှာ solution ကျွန်တော် video မတင်ပေးနိုင်ဘူးเนาะအကြောင်းအမျိုးမျိုးကြောင့်ကျွန်တော် video မတင်ပေးနိုင်ဘူးအကျွန်တော်ရဲ့တရင်ကိုစောင့်ကြည့်နေကြတဲ့တွေအတွက်တော့တောင်းပန်ပါတယ်ဗောနော်ဆိုတော့ဒီနေ့နေ့လေးခင်မှာပထမဦးဆုံးအနေနဲ့တရင်ကောင်း3ခုလောက်ကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထွန်းဆန့်အတန်းပဲနောက်ဆုံးမှာကျွန်တော်နဲ့အတူတူ video fan ကိုကြည့်ကြအောင်ဗောနော်ဆိုတော့ပထမဦးဆုံးတရင်ကောင်းကပါလဲဆိုလို့ရှိရင်တော့စင်ကူဒွန်မန္တလေး PDF ကစစ်ကောင်စီတပ်စခန်း7ခုအထိတင်ပိုက်ထားနိုင်ပြီးဒုတမမှုအစဉ်ရှိဒုတိယပုံမူကြီးကိုပါအရှင်ဖမ်းမိထားရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူရဲ့အတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းမှဖြစ်ပါတယ်အခုအချိန်ဒီမှာဆိုလို့ရှိရင်တော့စင်ကူပြီးလို့ရှိရင်မတရားမှာဆိုလို့ရှိရင်တော့ဆက်လက်ပြီးမှဒီမန္တလေး PDF ကအောင်ပွဲရဲ့ဆက်လက်ပြီးမှရနေတာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်တော့နောက်တရင်နောက်တရင်ကပါလဲဆိုလို့ရှိရင်တော့အမှုမင်းမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်း3ခုကို TNLA နဲ့ Mandy PDF ကထပ်မံပြီးမှအတင်းပိုက်လိုက်ပြီးလို့ကျွန်တော်တို့သိရှိရပါတယ်ဗောနော်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့နောက်တရင်နောက်တရင်ကောင်းကပါလဲဆိုလို့ရှိရင်တော့ချမ်းမြောက်နယ်မြို့ကုမှာရှိတဲ့ဌာနဆိုင်ရာယုံများရေးစခန်းများနဲ့တပ်စခန်းများမှအစုတ်ခွာလျင်အရေးကြီးစာရွက်စာတမ်းနဲ့လက်နက်ခီးရန်များကိုဖျက်ဆီးခဲ့ရန်စစ်ကောင်စီကအရေးပေါ်ညွန်ကြားထားလို့ကျွန်တော်တို့သိရှိရပါတယ်ဗောနော်ဆိုတော့အခုအချိန်နေဆိုလို့ရှိရင်တော့အမို့ကုမြို့မှာဆိုလို့ရှိရင်မကြခင်မှာစိုးအောင်မဲ့အနေထားဖြစ်သွားပြီဗောနော်ဆိုတော့ဒီစစ်ခွေးတွေကဒီစစ်ကောင်စီကသူတို့လက်နက်နဲ့သူတို့ပြန်ရင်မှအပြစ်ခံရမှာတော့အင်မတန်ကြောက်နေကြတယ်ဗောနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့တရင်ကောင်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်ဗောနော်ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ပြန်ရင်မှကြည့်ကြအောင်ဗောနော်ဆိုတော့ပထမဦးဆုံးအနေနဲ့ကြည့်ရမယ့်ဗီဒီယိုကဘိုဟင်းဇော်ဘိုဟင်းတော်လေးကိုပေါက်ကွေးထားတယ်ဗောနော်ဆိုတော့တစ်ချက်နားထောင်ကြည့်အောင်ဗောနော်မေအောင်လိုင်းတို့ဦးစိုးဝင်းတို့မတမမှုတို့တိုင်းမှုတို့ဟာတယ်မနဲ့ဝရမ်းပြင်းနဲ့လိုးပြီးတော့မှမွေးထားတဲ့စိတ်ဓာတ်ကြီးခင်ဗျားတို့အောက်တန်းသားခင်ဗျားတို့မောင်ချင်းနော်ခင်ဗျားတို့တဲ့တော်လာတယ်ကျွန်တော်ကာကွယ်ဦးစီးချုပ်ဒူးချုပ်ခင်ဗျားတို့နတ်သားကဦးစီးချုပ်ဘယ်ရမှာချက်မပြေတဲ့ခြေပရင်းကောင်းထဲမှာခြေပဲရှိတဲ့လူတို့နဲ့ဖက်ကွက်စားညာရင်နေပါတဲ့မွေးရမှာချက်မပြေတဲ့ပေါ့လို့ပဲလာအောက်တန်းသားခင်ဗျားတို့လုတ်ခဲ့တဲ့အချိန်တုန်းကခင်ဗျားတို့ကောင်းွက်တွေယူရပြောနေတဲ့အချိန်တုန်းပြန်မှနားထောင်ကြည့်ရအောင်နော်တကယ်ကိုဆေးနေတာအမှန်အကန်ကိုဆေးနေတာတဘောကြတယ်ကမေအွန်လိုင်းတို့ဦးစိုးဝင်းတို့မတမမှုတို့တိုင်းမှုတို့ဟာတယ်မနဲ့ဝရမ်းပြင်းနဲ့လိုးပြီးတော့မှမွေးထားတဲ့စိတ်ဓာတ်ကြီးခင်ဗျားတို့အောက်တန်းသားခင်ဗျားတို့မောင်ရှင်းတယ်နော်ခင်ဗျားတို့တဲ့တော်လေးကမ္ဘာကာကွယ်ဦးစီးချုပ်ဒူးချုပ်နိုင်ငံတော်နာသကဦးစီးချုပ်ဘုရားမှာအချက်မပြေတဲ့ခြေပရင်းကောင်းထဲမှာခြေပဲရှိတဲ့လူတို့နဲ့ဖက်ကွက်စားညာရင်နေပါတဲ့မွေးရမှာအချက်မပြေတဲ့ဆောက်ဖို့ပဲလာအောက်တန်းသားခင်ဗျားတို့လုတ်ခဲ့တဲ့အချိန်တုန်းကခင်ဗျားတို့ကောင်းွက်တွေယူရပြောနေတဲ့အချိန်တုန်းကဟုတ်ပြီနော်ဘယ်သူလှုပ်ထားလဲတော့မသိဘူးနော်အဲပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်ဦးဦးစားကတအားကိုပေါက်ကွေးနေတယ်ဘောနော်ဆိုတဲ့ချက်နားထောင်ကြည့်ရအောင်နော်အော်ကြိုက်ထုံမျိုးမှာကြိုက်ထုံမျိုးမှာစီတန်းစီနေကြတယ်ဗျာမနဲ့နှစ်နာရီတည်းကစီတာတဲ့တော့မိုးတဲ့နေတဲ့ပါဗျာမနဲ့နှစ်နာရီတည်းကဒီမှာပုံးတဘောကိုတယောက်နော်ဟာတာပုံးတဘောတယောက်စီတယ်လူတွေကတော့ဘေးသားမှလည်းရှိနေကြတယ်ဗျာတယောက်ကိုတပိတ်သားလားဟမ်တယောက်တပိတ်သားတယောက်တပိတ်သားအဲမှတ်ပုံတင်ပြရတယ်ဟမ်6100တပိတ်သား6100ဩအေးစစ်ဆက်သားလားဘောပါဩစစ်ဆက်သားလားဘောပါပြောလေတပိတ်သားမပြည့်ရင်ဟမ်စီတာတန်းစီတယ်ကြောင်းမသွားဘူးလားကြောင်းမသွားဘူးလားကြောင်းမတက်ဟမ်ကြောင်းမတက်ကြောင်းမတက်ဘူးကြောင်းနေလားနေဘူးเจ้าไม่หนีหูบะนะตันน่ะถอดละจ้ะ3ตันน่ะถอดละจ้ะอ่าดาเป้มูลราปัญญาไม่ทีมเนียซอซู้อ่ะเปียวเน่3ตันน่ะถอดละจ้ะหล่ะดาร้อนี่ลูกตะโบ้หลูเตี่ยวหล่ะเอ้ยเนาะอะลูเว้ยเอ้ยมูยเลยบะทุกข์ขันเน่เปียมาบะหลอกละ1,500บาทဒီမှာ6,100ဟုတ်ကဲ့ပါအေးပါပါ6,000လောက်သက်သာ6,150ဟုတ်လားတနည်းတပိတ်သာပေးတာမပေးဘူးမပေးဘူးတပိတ်သာတခုတော့ကောင်းတယ်ဗျတန်းကိုဖြတ်ပြီးတော့မစီကြဘူးဗျတော့စီကန်တော့ရှိကြတယ်ဘယ်သူမှဖြတ်ဝင်တာမရှိဘူးဗျဒါစီရောင်းတဲ့ဆိုင်ကြီးဗျမြန်မာနိုင်ငံစီကုံတယ်နဲ့စီလုံးကစင်များအတင်းဥဆောင်မှုဖြစ်တဲ့
ပါလဲမသိဘူးအမဟုတ်ကျွန်တော်လိုက်ရိုက်နေဘယ်ဌာနမဟုတ်ဘူးကျွန်တော်ကဟိုတာပဲကျွန်တော်ကဒီဖိဖို့မှာတင်းနေဟဲ့ဖွင့်လောင်းလေအော်ကျွန်တော်ဒီအပြင်မှာရိုက်တာပဲလေအကိုတို့အဲ့လိုထဲတော့မရိုက်နေလေအေးဟုတ်တယ်လေဌာနဆိုပြရတယ်ဌာနဆိုဌာနမဟုတ်တည်းတည်းထားတဲ့တည်းစားထဲမှာရေးတဲ့ဆောင်းပါရှင်ပဲနော်အေးတည်းစားထဲမှာရေးတဲ့ဆောင်းပါရှင်ပဲဟုတ်တာခင်ဗျကျွန်တော်ကုန်လဲကျွန်တော်မဖော်ချင်ဘူးကျွန်တော်အပြင်ကရိုက်တာပဲဒါပြည်သူတွေသိအောင်ကျွန်တော်ရိုက်ပြတာအေး private တိတယ်ဒီခင်ဗျားတို့ထဲမှာကျွန်တော်မဝင်တာနော်ဒါအစိုးရပိုင်းနဲ့ကနေပဲကျွန်တော်ရိုက်နေတာခင်ဗျားတို့ထဲလဲကျွန်တော်မဝင်ဘူးဝင်ကျွန်တော်ဝင်ခွင့်တောင်းပါအေးဒါခင်ဗျားတို့ကောင်းနိုင်ငံအတွက်ကောင်းတာလုပ်တာပဲဗျာအရိုက်မခံညင်ဘူးဆိုတော့ခင်ဗျားတို့ကမဟုတ်တာခင်ဗျားတို့လုပ်တာနိုင်ငံအတွက်လုပ်နေတာပဲတိုင်းပြည်အတွက်လုပ်တာကိုအရိုက်မခံညင်ဘူးဆိုတော့ခိုးလုပ်တာမှမဟုတ်တာခင်ဗျားတို့ခိုးလုပ်တာမှမဟုတ်တာရိုက်မခံညင်လို့ရမှာလူတွေကနည်းနည်းဟိုဘာဖြစ်လဲရိုက်တော့တော့ကြီးကျယ်တဲ့ကောင်เออโอมาไม่ย้ายบานเลยตรุตรุหลุดตาไม่ย้ายบานเลยสรุปโค้หลุดตาว่าหมดเลยตรุไม่หลุดตาหลุดแล้วอย้ายไม่คันเยอูบ่หลุดตาหลุดแล้วย้ายคันเยอ่ะมาบ่ตะเบิดตาปี้ล่ะไม่ปี้อูล่ะไม่ปี้อูฮะไม่ปี้อูแหละฮะบลาวตาสิแหละตะเบิดตาปี้ล่ะไม่ปี้อูล่ะตรุอแท้ตรุย้ายไม่คันมูจนอแท้โหခွင့်မတောင်းပါဘူးကျွန်တော်အပြင်ကရိုက်တာတော့မရိုက်ပါနဲ့တဲ့အဲ့တော့သူတို့လည်းပြည်လားမပြည်လားမပြည်ဘူးပေါ့မပြည်ရင်ပြောလေဘလောက်သားပဲရှိလဲအေးရှိမလို့85ကျတာအဲ့လောက်ပဲ85ကျတာလောက်ပဲရှိပဲအေးအဲ့ဒါကောင်းရောနော်အဲ့တပည့်သားမပြည်ပြောတော့တိုင်လေအဲ့မှာမြို့နယ်မြို့နယ်ဟောလာဟိုတာရှိတယ်ဟောလာမြို့နယ်အုပ်ချုပ်ရေးမှုတော့ဘာလုပ်နေလဲဓမ္မပြည်သူတွေကတပည့်သားမပြည်ဘူးတဲ့ဟောလာကြိုက်တော့အနာပိုင်တွေဘလို့လောက်ကြလဲ80သားပဲရှိတယ်တဲ့ဒီမှာပြောနေတာအဗျာတို့ပြင်ဟမ်ဒီသူတွေကဟောလာမနဲ့တည်းကမနဲ့တည်းကလာတန်းစီနေတယ်ရောင်းတော့တပိတ်သာပေးတော့80သားအေးသွားရိုက်တော့ကုမ္ပဏီကရိုက်မခံဘူးအဲ့ဒါဝင်စစ်လေမြို့နယ်အုပ်ချုပ်ရေးမှူးတွေပါဝင်စစ်ကြလေခင်ဗျားတို့ပါလုံနေလဲမြို့နယ်အုပ်ချုပ်ရေးမှူးတွေအဲဝင်စစ်လေဒီမှာအချိန်မပြည့်ဘူးပြောနေတယ်တို့ဆိုင်တဲ့တော့မဝင်ရသေးဘူးရိုက်မခံဘူးတို့မပြည့်တော့ရိုက်မခံတာပေါ့အဲ့ဒီအချိန်မပြည့်ရကုမ္ပဏီကိုဖမ်းအေးယူအေးယူသက်ဆိုင်ဟာအေးယူကြိုက်တော်မျိုးနဲ့အုပ်ချုပ်ရေးမှုဘာလုပ်နေလဲခရိုင်အုပ်ချုပ်ရေးမှုဘာလုပ်နေလဲအေးယူအဲ့ဒီကုမ္ပဏီကိုဆက်ချင်းဝင်စစ်လူတွေကဟောလာမရှိမရှိမဟောလာအချိန်နဲ့ကုန်ခံပြီးတော့မနဲ့တရတန်းလာစီခင်ဗျားတို့အလေးချင်းအလေးကခိုးသေးတယ်အေးမင်းတို့တွေမဟုတ်တာတွေမလုပ်ကြနဲ့ဟောလာဟုတ်ပါတပိတ်သာရောင်းမေးဆိုပြီးပိတ်သာမပြည့်ဘူး85ကျတာ70သားပဲရှိတယ်အခုပြည်သူတွေကပြောနေပြီကျွန်တော်လက်တွေ့ရိုက်ပြတာဗျာအแทမှာနော်တပိတ်သား50နော်အแทကယူနစ်ကအแทကယူနစ်ကပိတ်သာဗျာအပြင်ကယူနစ်ကပေါင်ဗျာနော်တပိတ်သား50နှစ်ပိတ်သားလည်းမရောက်ဘူးတပိတ်သား80သားရှိတယ်အဲဘူးလေးကျင်ကိုနှုတ်လိုက်မယ်ဆိုရင်ဟုတ်လားနော်ဘူးလေးကျင်ကိုနှုတ်လိုက်မယ်ဆိုရင်တပိတ်သား60သားနှစ်ယောက်ပေါင်တပိတ်သား60သားနှစ်ပိတ်သားရမယ့်နေရာမှာတပိတ်သား60သားပဲရတယ်တယောက်ကို80သားပဲရတယ်ဗျာဒီကုမ္ပဏီကခိုးနေတယ်နော်တခိုးတယ်တခိုးတယ်တခိုးမိပြီနော်အဲဒီကုမ္ပဏီကခိုးနေတယ်နော်အဲ့ဒါတနိုင်ငံလုံးလဲနော်ဒီကြိုက်ထုတ်မှာခိုးတာမဟုတ်ဘူးဗျာတနိုင်ငံလုံးခိုးနေတာနော်တနိုင်ငံလုံးခိုးနေတာနော်ပြည်သူ့အားတွေကိုခိုးနေတာပြည်သူတွေကဟာလားနော်အချိန်ကုန်ခံဟာလားအပင်ပန်းခံပြီးတော့ဟာလားအစိုးရကလည်းသူတို့တပိတ်သားရောင်းခိုင်းထားတယ်နော်6000နဲ့ရောင်းနေသူတို့မဆုံးပါဘူးဗျာနော်မဆောက်အောင်သူတို့လည်းအမြတ်ပေးရသေးတယ်နော်တပိတ်သား6000နဲ့တရားနဲ့ရောင်းလဲသူတို့မြတ်နေတယ်နော်အဲ့ဒီမြတ်နေတဲ့ခါကိုပုံမြအောင်ဟုတ်လား20သားထပ်ခိုးတယ်နော်20သားထပ်ခိုးတယ်တခိုးကုမ္ပဏီတွေနော်အဲ့ဒါကိုမြို့နယ်ကလူတွေကလည်းအဲ့ဒါကိုစီစစ်ပေးပါနော်မြို့နယ်ကလူတွေစီစစ်ပေးပါအဲ့ဒါမဆောင်တာကိုဟုတ်လားတပိတ်သားကို20သားထပ်ခိုးလိုက်တယ်နော်လူတွေလူကျွန်တော်တို့နိုင်ငံသားတွေစီကတရားကိုတရားကိုစီ20သားသူတို့ခိုးစားတယ်နော်မရှိတော့ခိုးရလည်းမဟုတ်ဘူးဒီကောင်တွေကသိန်းကိုသိန်းနဲ့ချီပြီးချမ်းသာတဲ့ကုမ္ပဏီတွေဟမ်မင်းတို့ဒီလောက်ပဲချမ်းသာကြညာလားအဲ့အောင်တွေရဲ့ဒီလောက်နဲ့သိန်းကိုသိန်းနဲ့ချီပြီးချမ်းသာပြီးပတ်စံလက်ထားမကုန်ဘူးဟုတ်လားထိုင်းနိုင်ငံမှာလည်းမင်းတို့ကွန်တိုတွေဝယ်ထားပြီးကုန်ပြီငါသားတယောက်စီကစီ20သား20သားခိုးဟဲ့အဲ့ဒီကုမ္ပဏီတွေအရေးယူဘုံကျော်မှုကြီးမရောက်လားအဲ့ဒီကုမ္ပဏီတွေအရေးယူချက်ချင်းပါတနင်္ဂနွေလောက်ခိုးနေတာ
ลูกลูกเดียวเสีย20 20ล่ะหล่ะดีดีซีไซน์เนี่ยใช้จ่อเมียวเนี่ยเอาชุบเยมูอยู่เนี่ยกั่นเลยเนาะใช้จ่อเมียวเนี่ยเอาชุบเยมูดีไอ้เอาชุบเยมูบ่าลงเลยล่ะไม่ถ้วยเยมูล่ะเอ้ามาถ้วยเยมูล่ะเมนูกองนี่ PDF จ่อนี่ล่ะฮะเมนูจ่อนี่ล่ะยักกองเอาชุบเยมูดิบ่าลงเลยแหละเอ้าละไม่ซีเสบูล่ะเมนู PDF จ่อนี่ล่ะไม่จ่อเลยตั้งจินตั้งบ่สิตั้งจินตั้งบ่สิดี เนาะบ่จ้องมีเนาะเจ้าตายินนามาคว่ยอกอพ่าไอ้ตะโคก็มีสีตะโคไอ้กอพ่าเมนูละเมียนี่บีเมนูตะเบ้ก็6ดอกยาวละเมนูเมียนี่ล่ะเวเมนูนักงานเนาะดอลาวฮล่ะดอลาวซ้อเลยได้ไปอ่ะเมนูอยากใจได้ก็ถั่วล่ะใจได้ก็บีถั่วล่ะไม่เอาหลุจีตาตะมีก็บาตาตะมีก็งาซอกอยู่ไม่ใส่บุเฮ้ยเมนูบ่ล่ะเฮ้ยเมนูเพยเปบ่ล่ะอานาชิเอ้ยเนาะบ่จ้องมูยิบีก็ละไอ้ก็กอพ่าฮล่ะเจ้าตายินนามาคว่ยอ่ะกอพ่าไม่เจ็ด
ောက်တစ်ခုနောက်တစ်ခုပါလဲဆိုလို့ရှိရင်တော့ဒီစစ်တပ်ကထွက်ပြေးလာတဲ့ interview session လေးပေါ့နော်တစ်ချက်နားထောင်ကြည့်ရအောင်နော်ကျွန်ဆိုင်းအောင်ကျော်ကိုပိုင်နံပါတ်တောင်းမှု9036936တက်ကခမရ340ဖာပွန်တရင်ဖာပွန်တရင်ကခမရ340ကျွန်တော်စီဂျန်လောက်လာ4/17/2023မှာလောက်လာကျွန်တော်မန်ရှူမန်နေမန်ရွန်နေကျွန်တော်တောင်ကြီးမှာတငယ်ချင်းတွေရှိတောင်ကြီးတငယ်ချင်းတွေရှိတော့ရောကျွန်တော်တို့တောင်ကြီးတငယ်ချင်းတွေကလမ်းခေါ်တယ်ဟွာဒီဆန္ဒပြဖို့အတွက်ကျွန်တော်ကလည်းလူလာလာနဲ့ကျွန်တော်တို့ဆန္ဒပြခြင်းဒါပေမဲ့ကျွန်တော်တို့မန်ရှူဘက်မှာဆန္ဒပြရတာမရှိဘူးအဲကျွန်တော်တို့တောင်ကြီးမှာလမ်းခေါ်ကျွန်တော်တောင်ကြီးကိုသွားခဲ့တယ်တောင်ကြီးသွားတော့ကျွန်တော်အဲမှာတောင်ကြီးတစ်ဆောင်နိုင်ကွင်းမှာကျွန်တော်တို့တစ်ဆောင်နိုင်ကွင်းရဒီဘက်ကျထားတန်လမ်းမို့အဲကွင်းထဲမှာပြရတယ်ဆန္ဒပြရတယ်ဆန္ဒ3ရက်လောက်ပြရတယ်ဘာမှဖြစ်တယ်နောက်ဆုံး၄ရက်နေမြောက်မှာကျတော့ကျွန်တော်တို့တွေကိုမိခိုးပုံနဲ့ပြတယ်အဲလက်နဲ့ငယ်နဲ့ပြတယ်ပြပြောဖမ်းတော့ခါကျတော့ကျွန်တော်တို့၁၂ယောက်လည်းကြံပြ၁၂ယောက်လည်းကြံတော့အဖမ်းခံပြီဖမ်းတော့လာတရင်နေတရင်ကိုပဲခေါ်ပါရဲစခန်းကိုခေါ်ပြီးတော့ကျွန်တော်တို့ဒီတက်ထဲဝင်ဖို့ပြောတယ်ဒီမဝင်ထောင်ကြမယ်ပေါ့ကျွန်တော်တို့ဒီချိန်လျှောက်တာပေါ့ချိန်လျှောက်တာပေါ့ကျွန်တော်တို့လည်းသိတယ်သိတော့သိတယ်တော့သိတာပေါ့ဘာဖြစ်လို့လဲသူကပြောတာမင်းတို့တက်ထဲဝင်ရမယ်တဲ့ဝင်လို့မရဘူးတဲ့ကျွန်တော်ကဝင်ဝင်ပြောတယ်ဝင်ဝင်ဆိုဆယ်နှစ်ကြာမှာတဲ့အဲအိမ်ကိုလမ်းပြောတော့ခါကျတော့အိမ်ကလည်းပဲကြားခံလိုက်ွားတဲ့ကြားခံလိုက်ွားဆိုကျွန်တော်လည်းကြားခံနေပြလို့အဲ့လိုပြောခါကျတော့သူတို့ကဘယ်လိုပြောမလို့ဆိုတော့နောက်ထပ်ဘူကြီးတယောက်ရောက်လာပြီးတော့ခါကျတော့မင်းတို့ဆယ်နှစ်မဟုတ်ဘူးလေ15နှစ်ကြာမှာတဲ့15နှစ်ကြာမှာတဲ့မင်းမလုပ်လို့မရဘူးတဲ့အဲဆိုရရှင်ရရလို့ကျွန်တော်အိမ်ဖုန်းနဲ့ပြန်ပြောတယ်အဲ့ချိန်ကြီးအဆက်တော်ရတယ်ဖုန်းနဲ့လမ်းပြောတယ်မင်းကြားခံလိုက်ွားတဲ့မင်းတို့ဒီမျိုးထောင်ချလို့မရဘူးတဲ့အော်ပြန်လိုက်ပေးမယ်ပေါ့အဲပြောရအကြခံမလို့ပြောမင်းတို့ထောင်လို့မကြောက်လေကွာတဲ့မင်းတို့တက်ထဲဝင်ရမယ်တဲ့ကျွန်တော်စနေအောင်လုံးပြောတပတ်ကြော်ကြော်လောက်ကြီးကျွန်တော်တို့တွေမေးတယ်ကျွန်တော်တငငင်းစနေအောင်လုံးမေးတယ်မင်းကကျွန်တော်ကဘလုံးမမဝင်ဘူးပဲပြောတယ်ညင်းတော့ခါကျတော့ကောင်းလေအတူတူထားလို့မရဘူးတဲ့အတူထားရင်တော့ဒီစကားပဲပြောနေမှာပေါ့ဒီလေတံပဲထွက်နေမှာအဲဆိုတယောက်တနေရာစီခွဲလွတ်လိုက်တာကျွန်တော်ကတော့မော်လမြိုင်ရောက်ပါတယ်မော်လမြိုင်တက်ခွေလေးဘေးကတက်မှာရောက်တယ်တက်မှာရောက်တယ်အဲ့မှလည်းကျွန်တော်တခါပြေးဘူးတယ်အရသာပဲရှိတယ်လေအဲကျွန်တော်ဈေးထဲမှာကျွန်တော်ပြန်မိဈေးထဲမှာပြန်မိဈေးထဲမှာပြန်ပြီးတော့ကျတော့ဒီကျွန်တော်ကကားကိတ်လိုက်ချာတာကားကိတ်လိုက်ချာလိုက်ဈေးထဲမှာလိုက်မိလိုက်မိနေဆိုပြီးတော့မှအဲတက်ကပြောမယ်ဆိုတော့တတိယပြီးတယောက်ပဲပေါ့အတော်ကြီးတယောက်အမှန်ကားဖုံးဆက်ပြင်မယ်တဲ့ခဏစောင်းလောင်အောင်တော့လေဟုတ်ကဲ့ဟုတ်ကဲ့လို့ကျွန်တော်လည်းစောင်းနေစောင်းနေခါကျတော့သူဆက်တာကားကိတ်အောင်မို့တက်ကိုဆက်လိုက်တက်ကိုဆက်တော့ကျွန်တော်ပြန်ဖမ်းသွားပြန်ဖမ်းသွားတော့ကျွန်တော်ပဲကရုံးတွေပါတုံးလိုက်ပဲကရုံးတော့ပဲကရုံးတွေတုံးပြီးတော့မှဒီတင်းနန်းသားကြီးပေါ့ပဲကရုံးတုံးပြီးတော့ရောတပတ်လောက်ထားတပတ်လောက်ထားပြီးတော့ကျွန်တော်ရမဲတင်းစကားတာလေးကျင်းတုံးပို့လိုက်စကားတာလေးကျင်းတုံးမှာတင်းနန်းတက်တယ်ကျွန်တော်တို့တင်းနန်းတက်ခဲ့ရတာသူများတွေကျော်လျှောက်လာတက်ရတယ်ကျွန်တော်တို့တွေကဒီကျွန်တော်တို့လိုပဲစံနှမပါတဲ့လူတွေများတယ်ရောက်70ကျော်လောက်ရှိတယ်အဲ့ဒီတော့ကျွန်တော်တို့က6လအထိမတင်အောင်ဟိုကလေးလခွဲပဲလေးလခွဲပဲတက်ခဲ့ရလေးလခွဲပဲတက်ခဲ့ပြီးတော့ကျွန်တော်တို့တွေကိုဒီသူများတင်ကသူတချို့ဆရာကြီးတွေပြောတာပေါ့နော်မင်းတို့ရတဲ့အမှန်ငယ်ဆိုလို့ရှိရင်လည်း၃ရက်စာတင်ငန်းစာကိုတရက်တည်းနဲ့မင်းတို့အပြီးဖြတ်ဖြတ်နေရတယ်အဲ့လိုမျိုးပြောတော့ကကျွန်တော်တို့လေးလကုန်နဲ့ဆင်းပြီးတော့လေလေးလကုန်နဲ့ဆင်းတယ်ဆင်းပြီးတော့ကျွန်တော်တို့တွေဟိုးစားပို့ဒီဖာပွန်တက်ကိုအင်အားဖြင့်ခမရ340ဖာပွန်တက်ကိုရောညီမျိုးတင်ငန်းဆင်းဗနေရောက်ရောက်ခဲ့တယ်ကျွန်တော်တို့10ရောက်ရောက်ခဲ့တယ်ကျွန်တော်တို့ရောက်ရောက်ချင်းကတော့ညပိုင်းဖြစ်တဲ့အတွက်မီးတောင်မှမရှိပါဘူးတော်တော်ပြောမယ်ဆိုလို့ရှိရင်တော့တူတူဝော့ဝက်နဲ့နေနေရတဲ့ပုံစံမျိုးပဲကျွန်တော်တို့ကြိုရတော့မှအမှန်တက်ဝင်ဝင်ချင်းအပေါက်ရမှာဖျောင်းနိုင်မီလေးနဲ့ကြိုတယ်ဖျောင်းနိုင်မီလေးနဲ့ကြိုတာဒီမိုးလင်းကြတော့ခါကြတော့လည်းပဲဒီလိုမျိုးစစ်သားတွေဟိုရဲဘော်စီနီယာကြီးတွေမတွေ့ဘူးဗိုလ်ကြီးတွေနဲ့ဒီရဲမေတွေပဲတွေ့မိကိုရဲမေနဲ့မိကိုသားသမီးတွေအဲ့ဒါတွေပဲတွေ့ကျွန်တော်ဆက်ရောက်လုံးကကျွန်တော်တို့တက်မှာဟိုနှစ်ယောက်ပဲကြံရောကျွန်တော်ရဲ့ဟင်းလင်းထက်ရဲ့ကျန်တဲ့လူတွေအကုန်လုံးကကျွန်တော်တို့လိုပဲဒီလည်းနဲ့ရှာပြီးတော့မှပြည်သူ့ဘက်ကိုခိုလုံသွားတယ်လို့ပဲသိရပြီ။တက်ထဲမှာကြံခဲ့တာကျွန်တော်ရဲ့ဟင်းနေတဲ့နှစ်ယောက်လည်းကြံခဲ့ရပါတော့။နှစ်ယောက်လည်းကြံနေခဲ့ရတဲ့အချိန်ကျတော့ခါကျတော့ကျွန်တော်ခေါ်တွားဖို့တွားရမယ့်အချိန်မှာကျွန်တော်ခေါ်တယ်။သူကကျွန်တော်အိမ်ဆုံးစားခေါ်တာပေါ့။သူကကျွန်တော်အိမ်ဆုံးစားခေါ်တာဟင်းနေတဲ့ဆိုင်းအောင်နေမင်းငါနဲ့
ไล่มาละไล่มั้ยลูกไปตั้วมาเลยสอจนบอกหาจอมนี่นอกเนี่ยทีน่ะตะแกก็หมูมะนาวตะแกไอ้เสร็จตวยไอ้พ้งเนี่ยบักกูเลยจนเอาไปตูไปละอันเนี่ยตูไอ้โหเสร็จตวยพ้งเนี่ยจนเอาไปแล้วหาจอจนเสร็จจี้เหรอဟုတ်တယ်ဟုတ်ခါကျော်အဲဆို2ရောင်လုံးအတူတူသွားမယ်လို့အဲ့လိုပြောခါကျော်မြင်ဖြစ်ရှင်တော့အဲ့တနေ့ဒါကျွန်တော်တို့ထွက်လာမယ်နေရာကျွန်တော်တို့တွေကခေါ်ဖို့ကိုစစ်ပစ္စည်းတက်ဖို့ရတာစစ်ပစ္စည်းတက်ဖို့ရတဲ့ခါကျတော့ကျွန်တော်ကအမေတူးကန်တယ်အမေတူးအစားတော့ဆက်လက်ကန်ရတယ်ဆက်လက်မကန်ရတော့ပဲနဲ့အမေတိုင်မှုနဲ့ပါသွားတော့အမေတူးကန်ရတယ်အမေတူးကန်ရတော့ဟင်းနေတာကျော်ဘီတွေရဖြစ်သွားတယ်ကျွန်တော်တင်ချင်းကတပတ်စင်နဲ့လက်နေကြီးတင်တန်းသွားထားတာကျွန်တော်တပတ်စင်လုံးအဲ့လိုသွားထားခါကြောင့်နှစ်ယောက်ပဲကြံတယ်အဲဒါပေမဲ့ကျွန်တော်အဲမကန်ကြီးဦးလို့ပြောခါကြောင့်ဒီတရားကိုဟိုးစောက်ပေးလိုက်ဒီနေ့တက်ပြီးကျွန်တော်အမေတူးနဲ့ကန်အဲ့အချိန်မှာ तू ကထွက်လာမဲ့အချိန်မှာ तू ကဒီလက်နဲ့ကိုမယူလာနိုင်ခဲ့ဘူးကွနော်ဒီဥစ္စာလည်း तू ကစင်ထားပြီးသားရဲ့ဆိုတော့လေအဲစင်ထားပြီးသားရဲ့ဆိုတော့မယူလာနိုင်ခဲ့ဘူးအဲမယူလာနိုင်ခဲ့တဲ့ရောခါကြောင့် तू ကပြောတယ်ဒီတယောက်ခေါ်ပါလိုက်ကွာတဲ့ဂျူနီယာလေးကနေတယောက်ခေါ်ပါလိုက်တဲ့အကုန်လုံးလိုက်ရှင်တဲ့လူတွေကြီးပဲတဲ့တကယ်လည်းအကုန်လုံးလိုက်ရှင်တဲ့လူတွေကြီးပဲကျွန်တော်ရဲ့နောက်မှာကျွန်တော်နောက်မှာပေါ့နော်ကျွန်တော်ဆိုညာကြီးလာပြောတဲ့လူတွေဆိုရှင်ဟိုကျွန်တော်စီဂျူနီယာလေးပေါ့ကျွန်တော်တို့ကသုံးဘက်စင်လောင်ငယ်သူတို့တွေကလာပြောကြတယ်ဟိုကျွန်တော်တို့ရဲ့ခုံကျွန်တော်တို့ရဲ့ခုံနဲ့15ယောက်လောက်ရှိတယ်နောက်လာပြောခါကျတော့အဲ့လိုပြောဟင်းကခေါ်သွားနိုင်လောက်ခေါ်သွားဟိုလူသားများတယ်နော်တဲ့ဒီလက်နက်ကြီးနဲ့လှမ်းပြေခံပေါ့သူကဖြစ်ပြီးဆိုတာနဲ့တခုဖြစ်ပြီးဆိုတာနဲ့ဘေးနေရာဆိုတာအတေချာမရှိဘူးဒါပေမဲ့သူတို့တတ်မှတ်ထားတဲ့ဂျွာတွေကိုပဲလှမ်းထုတ်တယ်ဘယ်လိုဆိုရက်ကွက်3လို့ရက်ကွက်4လို့ဘော်ဒါဂျွာတို့ပေါ့နော်အဲ့ဖြစ်ပြီးဆိုတာနဲ့တခုဖြစ်ပြီးဆိုတာနဲ့အဲ့ဂျွာ3ဂျွာလောက်လက်နက်ကြီးအများကြီးပြည့်တယ်လက်နက်ကြီးအများကြီးပြည့်တယ်အဲ့ဒီတော့ကျွန်တော်တို့ကလူအများကြီးထွက်လာမယ်ဆိုလို့ရှိရင်လနဲ့ဒီနေ့ဒီရွာလူရွာကပြစ်ခံရမှာဆိုတော့ကျွန်တော်တို့သွားမယ်လမ်းုံလည်းပဲဘာမှမဖြစ်ဘူးကျွန်တော်တို့ကတော့လွတ်တယ်ဘယ်လိုပဲဖြစ်ကျွန်တော်တို့တွေကဒီဘက်ကြိုကြားသွားမှာဆိုလွတ်တယ်ဒီရဲ့ကြွားတွေလနဲ့ကြီးကြမှာဆိုလို့အားကြောင့်လို့ကျွန်တော်တို့တွေကကျွန်တော်တို့ထွက်လာတော့လည်းကျွန်တော်တို့နှစ်ယောက်ပြစ်တာပဲလနဲ့ကြီးလမ်းပြတယ်ကျွန်တော်တို့ဒီရိုးစလင်းရှောင်းရဲ့နောက်ဖက်ဒီမှာပဲကြာတယ်ရိုးစလင်းရှောင်းဟိုဘက်ကောင်ကျွန်တော်မရောက်ဒီဘက်ကမ်းမှာပဲဟိုနောက်ဖက်ကမ်းမှာပဲကြာတယ်ပေါ့နော်အဲ့လိုကြာတဲ့အချိန်မှာဘယ်လိုပြောမလို့ဆိုတော့ဒီမို့ဆိုလို့ရှိရင်ကျွန်တော်တို့ဒီဥစ္စာကိုအခက်ခဲတော့နည်းနည်းရှိတာပေါ့နော်ခက်ခဲနည်းနည်းရှိတယ်ဟိုကဒီဘက်ကိုလာဖို့အရေးကြီးပေါ့နော်ဒီဘက်လာဖို့အခက်ခဲတော်တော်ရှိတယ်ဟိုကလက်နဲ့ကြီးနဲ့အပြစ်ခံရတယ်ဒီရဲ့အဆက်အသွယ်နောက်ရောက်ဘူးပေါ့နော်ဟင်းထက်လို့ကျွန်တော်ဒီပြန်ပြီးတော့မှဆက်သွယ်တယ်အဲ့ကျွန်တော်ထွက်လာရင်းနဲ့ဆက်သွယ်ရဲ့အချိန်မှာသူ့ရဲ့ဖုန်းကဆရာတယောက်ကင်လာဆရာတယောက်ကင်လာဟာကြောင့်မင်းကျွန်တော်အများတော့သူတို့သိတယ်ဒါပေမဲ့သိရခါကျတော့ကျွန်တော်တို့လည်းပြောတယ်သူကတော့ဒုတိယချက်နဲ့ပဲသူကတော့ပြောတယ်ဟာတပည့်လည်းအဆင်ပြေမလားတဲ့အေးအဆင်ပြေလို့ရှိရင်အဆက်သွယ်ကောင်းကောင်းချပါတော့ဆက်သွယ်ကောင်းကောင်းရှာငါတို့လည်းပြန်ပြီးတော့ဆက်သွယ်ပေးအောင်ငါတို့ဒီဘက်ကိုပြန်လာဖို့အတွက်ဆက်သွယ်ပေးအောင်ဒါမင်းပထမဦးဆုံးတော့မဟုတ်ဘူးမင်းလည်းအရင်ဆုံးပထမဦးဆုံးသွားတဲ့လူတွေကဌာနေကိုပြန်ကုန်လာငါတို့ကတော့မင်းတို့ဒီလိုမျိုးလာလို့ရရင်လာခြင်းနဲ့ဌာနေကိုတော့မပြန်ချင်ဘူးပေါ့နော်ကျွန်တော်တို့ပဲလုံးလုံးမဲ့နေရပါတော့အဲ့လိုမျိုးလေးဆက်သွယ်လို့ရလို့ရှိရင်မင်းတခါရဲ့ငါတို့ဆက်သွယ်ပေးတဲ့ကျွန်တော်တို့အဲ့လိုပြောရချင်းမှာကျွန်တော်တို့နည်းနည်းအားတက်သွားပါဘာဖြစ်လို့လဲကျွန်တော်တို့အပြစ်မတင်ဘူးတကယ်လည်းအပြစ်မတင်ပါဘူးကျွန်တော်တို့နှစ်ယောက်ထွက်လာပြီးတော့နောက်ထပ်5ယောက်ကျွန်တော်ကမခေါ်လာခဲ့နိုင်ခဲ့ဘူးသူတို့တန်းသူတို့ဥဆောင်ပြီးတော့ထွက်လာခဲ့တဲ့5ယောက်ပါနော်ကျွန်တော်တို့2ယောက်ကအရင်ဆုံးထွက်လာတယ်2ယောက်ထွက်လာပြီးတော့နောက်ထပ်5ယောက်ကကျွန်တော်တို့ပဲလက်နဲ့ခဲရတဲ့အဲ့စစ်ကြောင်းလေးတခါရဲ့ဖောက်ထွက်လာတယ်5ယောက်ပြီးတော့နောက်ထပ်2ယောက်ကတော့1ယောက်ပြန်ပြီးတယ်ပေါ့နော်1ယောက်ကတော့လွတ်လာတယ်ဒီရဲ့5ခွင်ထဲမှာပေါ့နော်ဟုတ်ပြီမနော်ဆိုတော့ဒီနေ့ဗီဒီယိုဒီလောက်ပါပဲကျွန်တော်ရဲ့ channel ကိုအမေးကြည့်ရှုအားပေးကြရတဲ့တော်လံပြီသူအားလုံးစိတ်အချမ်းသာခြင်းကိုယ်ရည်ကြမှာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမံကောင်းတောင်းပေးလိုက်ပါတယ်ဗောနော်